ဟုတ်ကဲ့ပါဆရာတို့ရှင်ဆရာတို့နောက်ထပ်ဥပမာလေးတစ်ခုကြည့်ရအောင်စောစောကဆရာတို့အပေါင်းနဲ့ပြီးတော့အားလုံးမင်္ဂလာပါဆက်ထမားတဲ့တင်ချအတွက်အခန်းကိုလူမှုရေးတင်ချရဲ့အပိုင်းနှစ်ကိုဆရာတို့ဒီနေ့မှအတူတူလေ့လာကြပါမယ်ရဟုတ်ပြီဒါဆိုလို့ရှင်ဆရာတို့နောက်ထပ်ဥပမာလေးတစ်ခုကြည့်ရအောင်စောစောကဆရာတို့အပေါင်းနဲ့ပြီးသွားပြီဆိုရင်ဒီတစ်ခါဆရာတို့အနှုတ်ဘက်ကိုသွားမယ် 4 km/s 2 m 3 dm 6 dm 4 dm 9 cm ကိုနှုတ်ပါလို့ပြောတယ်ဟုတ်ပြီဒါဆိုရင်ဆရာတို့ရှေ့ကိန်းလေးကနေနောက်ကိန်းကိုနှုတ်ပေးမယ်ဒါကြောင့်မို့လို့ရှေ့ကိန်းကိုအပေါ်မှာထားမယ်နောက်ကိန်းကိုအောက်မှာထားမယ်ဟုတ်ပြီနော်ပထမဆုံးဆရာတို့ဘာလုပ်မလဲယူနစ်တွေအရင်ရေးမယ်ကီလိုမီတာနှုတ်မဲ့ထဲမှာဟက်ဒရိုမီတာလဲပါတော့ဟက်ဒရိုမီတာဒက်ကာမီတာမီတာဒက်စီမီတာစင်တီမီတာ ကဲဟုတ်ပြီဒါဆိုလို့ရှိရင်သက်ဆိုင်ရာခန်းနည်းကိုနေရာချမယ်ကီလိုမီတာအောက်မှာ4ဒက်ကာမီတာအောက်မှာ5မီတာအောက်မှာ2ဒက်စီမီတာအောက်မှာ3စင်တီမီတာအောက်မှာ6ကဲပြီးတဲ့အခါမှာနှုတ်မဲ့ကိန်းဒီကီလိုမီတာအောက်မှာ2ဟက်ဒရိုမီတာအောက်မှာ3ဒက်ကာမီတာအောက်မှာ6ဒက်စီမီတာအောက်မှာ4စင်တီမီတာအောက်မှာ9ဟုတ်ပြီနော်ကဲဟုတ်ပြီဒါဆိုဆရာတို့နှုတ်မယ်ဘယ်ကနေစနှုတ်မလဲ စင်တီမီတာကနေပြီးတော့စနှုတ်မယ်ဟုတ်ပြီ6ထက်ရကနေကိုနှုတ်ရအောင်နှုတ်လို့ရလားမရအောင်မရအောင်ဆိုရင်ဆရာတို့ဒက်စီမီတာကနေပြီးတော့တက်ချိမယ်ဟုတ်ပြီတက်ချိတဲ့အခါမှာ1ဒက်စီမီတာဒီ10စင်တီမီတာရှိတာဖြစ်တဲ့ကြောင့်မလို့စင်တီမီတာရောက်ရင်10စင်တီမီတာဆိုရင်ဘယ်လောက်ပဲကျွန်တော်လဲ2ပဲကျွန်တော်လဲ2ထက်ရကနေ၄ကိုနှုတ်လို့ရလားမရအောင်မရလို့ရှင်စီကမီတာကနေပြီးတော့ချိမယ် ဟုတ်ပြီ 1 မီတာမှာ 10 ဒက်စီမီတာရှိတယ်ဒါကြောင့်မလို့ 1 မီတာဒီဒက်စီမီတာရောက်တဲ့အခါမှာ 10 10 နဲ့နှစ်နှစ်ပေါင်းတော့ 12 ဟုတ်ပြီ 12 ထက်ကနေဆရာတို့ဘာကိုနှုတ်မလဲ 4 ကိုနှုတ်မယ် 12 ထက်က 4 ကိုနှုတ်လိုက်ဘယ်လောက်ရမလဲ 10 ဟုတ်ပြီဒါဆိုရင်မီတာမှာဘယ်လောက်ကျန်မလဲ 1 1 ထက်က 0 ကိုနှုတ်တော့ 1 ဟုတ်ပြီဒါဆိုရင်ဒက်ကာမီတာ ဒက်ကာမီတာမှာနှုတ်မယ် ဒက်ကာမီတာမှာဆရာတို့ 5 ထက်ကနေ 6 ကိုနှုတ်မယ် နှုတ်လို့ရလား ဟုတ်တယ်နှုတ်လို့မရဘူးဟုတ်ပြီနှုတ်လို့မရဘူးဆိုရင်ဆရာတို့ဘာလုပ်မလဲဟက်ဒရိုမီတာကနေပြီးတော့ချိန်မယ်ဟုတ်ပြီနော်ဟက်ဒရိုမီတာကနေချိန်မယ်ဆိုရင်ဟက်ဒရိုမီတာကလည်းဘာကြီးလဲ3ညဒါဆိုရှင်ဆရာတို့ချိန်လို့ရသေးလားမရဘူးဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့သူ့ရှိမှာမရရင်ဟိုးရှိမှာရှိတယ်ကီလိုမီတာကနေပြီးတော့ချိန်မယ်ဟုတ်ပြီနော်ကီလိโลမီတာမှာ 4 ရှိတယ်ဒါဆိုရင်ကီလိုမီတာကနေပြီးတော့ဟက်ဒရိုမီတာကိုဆရာတို့တက်ချိန်လိုက်မယ်ဟုတ်လားအဲ့ဒါဆိုလို့ရှိရင်ဟက်ဒရိုမီတာမှာဘယ်လောက်ရသွားမလဲ 10 ရသွားမယ်ဟုတ်ပြီအဲ့တော့ဟက်ဒရိုမီတာမှာ10ရသွားပြီဆိုရင်ဆရာတို့ဒက်ကာမီတာကိုထပ်ပြီးတော့တက်ချိန်လိုက်မယ်ဒါဆိုလို့ရှိရင်ဒက်ကာမီတာမှာဆရာတို့ဘယ်လောက်ရသွားမလဲ 10 ရသွားမယ်ဟုတ်ပြီ10နဲ့9နဲ့ဆိုတော့59ရနေရောဘာကိုနှုတ်မလဲ6ကိုနှုတ်မယ်59ရနဲ့6ကိုနှုတ်လိုက်တော့9ဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဆရာတို့ဟက်ဒရိုမီတာမှာဘယ်လောက်ပဲကျွန်တော်လဲ9ပဲကျွန်တော်တယ်9ရနေပြီးတော့3ကိုနှုတ်လိုက်တော့ဘယ်လောက်ရမလဲ6နောက်တစ်ခါဆရာတို့ကီလိုမီတာကီလိโลမီတာမှာဆရာတို့တက်ချိန်လိုက်ရတော့သူ့မှာဘယ်လောက်ပဲကျွန်တော်လဲ3ပဲကျွန်
hydrometer, 9 decameter, 1 meter, 8 decimeter, and 7 centimeter. Yame. Taro dimino dalela. Yaho vira soe, serenata is a melita vira, chime, sanga midama, 3 meter, 6 decimeter, 5 centimeter, no lago, meter, pin piava, lupure. Hobby dazoe, but a mouse on share unit, yame, meter, decimeter, centimeter. Hobby meter alma, sanga, decimeter alma, bama, machina, jamaserva, tonya, centimeter alma, le, tonya, lo, shime. Hobby no maganga, 3 meter, dazamolo, meter alma, 3, 6 decimeter, decimeter alma, 6, 5 centimeter, centimeter alma, 5 lo, shime. ကဲဟုတ်ပြီဆရာတို့ဘယ်ကနေစနှုန်းမလဲစင်တီမီတာနေပြီးတော့စနှုန်းမယ်။တညာရဲ့ငါ့ကိုနှုန်းနိုင်လား။မနှုန်းနိုင်မနှုန်းနိုင်လို့ရှိရင်ဆရာတို့ဒက်စီမီတာနေပြီးတော့တစ်ချီမယ်။ဟုတ်ပြီကြည့်တဲ့အခါမှာဆရာတို့ဒက်စီမီတာဒီလက်ဘာဖြစ်နေလဲ။တညာဒါကြောင့်မလို့ဆရာတို့ဘယ်အောင်လှမ်းပြီးတော့ချီမလဲ။မီတာကိုလှမ်းပြီးတော့တစ်ချီမယ်။ဒါဆိုရင်မီတာဒီစံငါးရှိတာနေပြီးတော့တစ်ချီလိုက်တော
ma tase ya twa me hou bi no da so shin se lo tase de ya ni bi lo nga o nou do bla le nga hou bi da so yin decimeter ma ga 6 chan le 906 ko nou do 3 nyaw de kha ja do se lo meter ma ga 14 chan le 14 3 won nou lai do 7 da so lo shin se lo nou lat ba ya ma le 11 meter 33 decimeter 5 centimeter ya twa me ya me no da lo nyu na le la ke hou bi da so yin se lo ga nou lat ya bi so yin tu o ba set lo bi ya o ma le How do you meet our group young beyond my hobby? No, oh,
Hobby no lega zero blaule 11 meter 3 decimeter 5 centimeter. Okay, hobby era so in zero ga meter ne bia ma phi le lo cha ma lo 11 meter ga di tai tha me. Decimeter o zero meter piao me. Decimeter ne meter sa zwe che ga ba le. Hote 1 meter ma 10 decimeter. Na ja ma lo zero ga 3 over 10 meter phi ta me. Na ra ga ja lo centimeter. Centimeter ne meter sa zwe che ga ba le. 1 meter ma 100 centimeter. Na ja ma lo 5 over 100 meter phi ta me. Hobby no. Okay, hobby era so zero shin me 11 meter blocks. 3 over 10 ကို ရှင်းနိုင်ရင် 0.3 meter ရမယ် 5 over 100 ကို ရှင်းနိုင်ရင် 0.05 meter ရမယ် ဒါကြောင့်မလို့ zero အားလုံးစုပြီးတော့ပေါင်းလိုက်မယ်ဆိုရင် 11.35 meter ဖြစ်သွားမယ် ဒါတို့သိပြီလို့ရကြလား okay ဟုတ်ပြီ ဒါဆိုရင် zero ကဒီလိုမတွက်ဖက်နဲ့ ဒုတိယ ပုံစံမျိုးနဲ့တွက်လို့ရသေးတယ် အဲ့ဒါက zero ဘယ်လိုမျိုးလဲဆိုရင် ပေးထားတဲ့တန်ဖိုးတွေကို အရင်ဆုံး ပထမဆုံး meter ကို ပြောင်းလိုက်မယ် ပြောင်းပြီးကမှ zero နှုတ်လက်ကိုရှာတာ ဟုတ်ပြီနော် okay ဟုတ်ပြီဒါဆိုရင် 3 meter 3 meter ဒီ zero က meter ဖြစ်ပြီးသားဆိုတော့သူ့ဒီတိုင်းပဲထားမယ် 6 decimeter ကို meter ပြောင်းမယ် ဘာနဲ့စားမလဲ 10 နဲ့စားမယ် 6 over 10 meter 5 centimeter 5 centimeter ကို zero meter ပြောင်းမယ် ဘာနဲ့စားမလဲ 100 နဲ့စားမယ် 5 over 100 meter ဟုတ်ပြီဒါဆို zero သူ့ကိုရှင်းရအောင် 3 meter blocks 6 over 10 ကိုရှင်းလိုက်ရင် 0.6 meter 5 over 100 ကိုရှင်းလိုက်ရင် 0.05 meter ဒါဆို zero ပေါင်းလိုက်မယ် ဘယ်လောက်ရမလဲ 3.65 meter ရမယ် ဟုတ်ပြီနော် okay ဟုတ်ပြီဒါဆိုရင် zero meter အချင်းချင်းတူသွားပြီဆိုရင် zero တက်နှုတ်လို့ မရဘူးလား ရတာပေါ့ ဒါဆိုရင် 50 meter အနောက် 3.65 meter ဖြစ်သွားမယ် ဒါဆိုရင် zero ဘယ်လောက်ရမလဲ ဟုတ်တယ် 11.35 meter ရမယ် ဟုတ်ပြီနော် ဒါတို့သမီးတို့အစီအပြေတဲ့အနည်းနဲ့တွက်လို့ရပါတယ် okay ဟုတ်ပြီ ဒါတို့သမီးတို့ ဒါဆိုလို့ရှိရင် zero နောက်ထပ်ဥပမာလေးတစ်ခု ဆက်ပြီးတော့ကြည့်ရအောင် 6 meter 9 centimeter စီစီလီရတော့ ကျိုး 12 ချောင်းဤစုစုပေါင်းအလျားကို meter ဖြင့်ပြပါလို့ပြောတယ် okay ဟုတ်ပြီ ဒါတို့သမီးတို့ ကျိုး 1 ချောင်းဒီဘယ်လောက်ရှိတာလဲ 6 meter 9 centimeter ဟုတ်ပြီ ကျိုးက ဘယ်နှ ချောင်းလဲ 12 ချောင်း သူက စုစုပေါင်းအလျားကို ဘာနဲ့လိုချင်တာလဲ meter နဲ့လိုချင်တာ ဒါကြောင့်မလို့ဆရာတို့က ပထမဦးဆုံးအလျားတွေကို meter နဲ့ရှာထားလိုက်မယ် ဟုတ်ပြီနော် ဟုတ်ပြီ ဒါဆိုရှင် 6 meter 9 centimeter ကိုဆရာတို့ meter ပြောင်းမယ် ဒါဆိုရင် ဆရာတို့က ငယ်တာကနေကြီးတာကိုပြောင်းမှဖြစ်တယ်လို့ကြောင့်မလို့ဘာလို့မလဲ စားမယ် ဟုတ်ပြီ centimeter နဲ့မီတာရဲ့ဆက်သွယ်ချက်ကဘာရှိလဲ ဟုတ်တယ် 1 meter မှာ 100 centimeter ဒါကြောင့်မလို့ဆရာတို့ဘာနဲ့စားမလဲ 100 နဲ့စားမယ် ဒါကြောင့်မလို့ 6 meter plus 9 over 100 meter ဖြစ်သွားမယ် ဟုတ်ပြီနော် ဒါကိုရှင်းလိုက်မယ်ဆိုရင် 6 meter plus 9 over 100 ကိုရှင်းတော့ 0.09 meter ဒါဆိုလို့ရှိရင် zero ဘယ်လောက်ရမလဲ 6.09 meter ရမယ် အဲ့ဒါဒီ ကျိုး 1 ချောင်းရဲ့အရှိကို ဆရာတို့က meter နဲ့ပြထားတာ ဟုတ်ပြီနော် အခု ဆရာတို့ ကျိုးက ဘယ်နှ ချောင်းနဲ့လဲ 12 ချောင်း ဒါကြောင့်မလို့ ဆရာတို့က 12 ချောင်းစာအတွက်လိုချင်တာဖြစ်တဲ့အတွက်ကြောင့် စနစ် နဲ့မြောက်ပေးမယ် ဟုတ်ပြီ မြောက်လိုက်မယ် စုစုပေါင်းအလျားညီများချင်း 6.09 into 12 ဒါဆို zero ဘယ်လောက်ရမလဲ ဟုတ်တယ် 73.08 meter ရမယ် ဒါတို့သမီးတို့နားလဲလား ဟုတ်ပြီ နားလဲပြီဆိုလို့ရှိရင် zero နောက်ထပ်ဥပမာလေးတစ်ခုကြည့်ရအောင် 4 km 35 meter 50 centimeter ရှိလျားသော landline ကို လောအပ်အဖွဲ 6 ဖွဲ့ဖြင့်ရှင်းလင်းသော တစ်ဖွဲ့စီသည် ပြန်မြခြင်းအားဖြင့် land အလျားမြေများရှင်းရတနည်းလို့ပြောထားတယ် okay ဟုတ်ပြီ အဲ့တော့သူပေးထားတဲ့ land အလျားမှာဆိုရင် ဆရာတို့က unit ဒီ 3 မျိုးရှိနေတယ် ဒါကြောင့်မလို့ ဆရာတို့က unit 2 မျိုးတည်းဖြစ်အောင် ပြောင်းထားမယ် ပြောင်းထားပြီးတဲ့အခါမှာ သူသည် လောအပ်အဖွဲ 6 ဖွဲ့နဲ့ ရှင်းမယ်ဆိုရင် ဘယ်လောက်ရှင်းရမလဲ သိချင်တာဖြစ်တဲ့အတွက်ကြောင့်မလို့ 6 နဲ့ပြန်ပြီးတော့ စာပေးမယ် ဟုတ်ပြီနော် ဟုတ်ပြီဒါဆို ဆရာတို့ ပထမဦးဆုံး unit ပြောင်းရအောင် 4 km ရဲ့ 35 meter ရဲ့ 15 cm ရဲ့ ဒါဆိုရှင် ဆရာတို့က meter ကိုအခြေခံပြီးတော့ အားလုံးကို meter ကိုပြောင်းလိုက်မယ် ဟုတ်ပြီ 4 km kilometer ကနေပြီးတော့ meter ကိုပြောင်းမယ် ဘယ်သူကကြီးလဲ kilometer ကကြီးတယ် ဒါကြောင့်မလို့ ဆရာတို့ ကြီးတာကနေငယ်တာသွားရင် ဘာလုပ်မလဲ မြောက်မယ် ဟုတ်ပြီ kilometer နဲ့ meter ရဲ့ဆက်သွယ်ချက်က 1 km မှာ 1000 meter ဒါကြောင့်မလို့ 4 ကိုဆရာတို့ဘာနဲ့မြောက်မလဲ ဟုတ်တယ် 1000 နဲ့မြောက်မယ် ဒါဆိုရင် မြောက်လိုက်ဆရာတို့ ဘယ်လောက်ရမလဲ 4000 meter နောက်တစ်ခါ 35 meter ကတော့ meter အတိုင်းပဲထားမယ် 15 cm 50 cm ကိုဆရာတို့ ဘယ်ကိုပြောင်းမလဲ meter ကိုပြောင်းမယ် ဟုတ်ပြီ centimeter နဲ့ meter မှာ ဘယ်သူကငယ်လဲ centimeter ကငယ်တယ် ဒါဆိုရင် ငယ်တာကနေပြီးတော့ ကြီးတာကိုသွားမှဖြစ်တဲ့ကြောင့်မလို့ စားမယ် meter နဲ့ centimeter ဆက်သွယ်ချက်ကဘာရှိလဲ 10 meter မှာ 100 centimeter ဒါကြောင့်မလို့ ဆရာတို့ ဘာနဲ့စားမလဲ 100 နဲ့စားမယ် ဒါကြောင့်မလို့ 15 over 100 meter ဖြစ်သွားမယ် ဟုတ်ပြီ ဒါကိုဆရာတို့ရှင်းလိုက်ရင် ဘယ်လောက်ရမလဲ 0.15 meter ဟုတ်ပြီ ဒါဆိုအားလုံးဆရာတို့ပေါင်းလိုက်ရအောင် 4000 ရဲ့ 35 ရဲ့ 0.15 ကပေါင်းလိုက်ရင်
435.5 meters. ဟုတ်ပါပြီဒီဥပမာလေးတွေနားလည်ပြီဆိုရင်တအားတို့သမီးတို့ရေပုံနေစာအုပ်ထဲမှာစာမျက်နှာ မှန်ပါပေါ့ကီလိုမီတာနဲ့မီလီမီတာကီလိုမီတာသည်အကြီးဆုံးယူနစ်နဲ့အငယ်ဆုံးယူနစ်ကိုဖော်ပြပါအောင်မှန်ပါပေါ့ကီလိုမီတာနဲ့မီလီမီတာကီလိုမီတာသည်အကြီးဆုံးယူနစ်မီလီမီတာသည်အငယ်ဆုံးယူနစ်ဟုတ်ပြီနော်ကဲဟုတ်ပြီမက်ထရစ်စနစ်မှာအသုံးပြုတဲ့အလျားတိုင်းဆိုင်ရာယူနစ်တွေကိုဖော်ပြပါဟုတ်တယ်ကီလိုမီတာဟတ်တိုမီတာဒက္ကာမီတာမီတာဒက်စီမီတာစင်တီမီတာနဲ့မီလီမီတာတွေဖြစ
Hode kilogramma, hobino. The hobby resolution, debitar is yalia nebido, seruri, a lazy night unity in jungle, lila jame. Hobby, dipama seru adoga jire, ponalini shibame, but a mazonga kilogram. Kilogram so in kiloga, kine, gramga, jine, palmiro, kijido yime. Hedogram, hedogram so in hedoga, h ne. Gram ga ji wo yu bi lo a ji lo yi me ho bi a lo be se lo dak ga gram so yin di a ji lo yi me gram so yin no ji be decigram so yin di ji lo yi me centigram so yin c ji lo yi me milligram so yin no m ji lo yi me a lo sa so dong ga sia lo a le ya dai unit ma dong ga so yin naw ga meter ri shi ya lo sia lo kilogram ga ni bi lo kilo ga ni bi lo milli thi ga a tu tu be ho bi no a khu di ma le a lo be sia lo gram di a le ma shi de unit ba a ri unit ke a po solution sia lo ga တွေ့တံမိုးတွေကများသွားမယ်အောက်ဆိုလို့ရှိရင်ဆရာတို့ရဲ့တံမိုးတွေကနည်းသွားမယ်ဒီမှာလည်းပဲဆရာတို့မီတာတုံးကလိုပဲစေစားစေစားစီးတိုးမယ်စေစားစီးလျှော့မယ်ဟုတ်ပြီနော်ကဲဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့အလေးချိန်တိုင်းယူနစ်မှာအတုံးများတဲ့ယူနစ်တွေကကီလိုဂရမ်ရေဂရမ်ရေမီလီဂရမ်ရေဖြစ်တယ်ဟုတ်ပြီဒါဆိုရင်အတုံးများတဲ့ယူနစ်တွေဖြစ်တဲ့အကြောင်းဆရာတို့ရဲ့ဆက်သွယ်ချက်ကိုသ
1 gram ma milligram shi ba 1 gram ma se ro milligram le 1000 milligram shi ba de ta lo bi lo na le ma la ke hou ba bi ta so lo shi yin se ro no the kaung se ni de ko twa ba me a le chain san ya a che a chin phwe chin hou bi se ro upama le chi ya au 980 gram ko milligram phwe ba lo pyo de hou bi ta so lo shi yin se ro ga gram ga ni bi lo milligram phwe chin na gram ne milligram ko chi de ka ma se ro bdu a chi le ဟုတ်တယ်ဂရမ်ကကြီးတယ်ဒါကြောင့်မလို့ဆယ်ရုပ်ကကြီးတာနေငယ်တာသွားရင်ဘာလို့မလဲမြောက်မယ်ဟုတ်ပြီဂရမ်နဲ့မီလီဂရမ်ဆက်သွယ်ချက်ကဘာရှိတယ်တိဂရမ်မှာ1000မီလီဂရမ်ရှိတယ်ဒါကြောင့်မလို့ဆယ်ရုပ်ကဘာလို့980ကိုဘာနဲ့မြောက်မလဲ1000နဲ့မြောက်မယ်ဒါဆိုဆယ်ရုပ်ဘယ်လောက်ရမလဲ90ခွနသိန်း800မီလီဂရမ်ဖြစ်သွားမယ်ဟုတ်ပြီနော်ဒါကြောင့်ဥပမာလေးဆယ်ရုပ်ကြည့်ရအော
Yame, Hobby, Granite Kilogram, Sataja Seroga Shile, 1 kilogram, Tatang Gran Shile, Tajam Luceroga, Panesa, Tatane, Same, Hobby not, Tazoe, 89 over 1000 kilogram, Shena Serobla Yamle, 0.089 kilogram, Yatame, Hobby not.
Hobby does not have umalijibame, Tonya and second milligram go, gram febalo biore, hobby, milligram a gram, maduangele, milligram gangere, razui, nerangani jira, dama pedetrajan, seru palomle, same, hobby, milligram a gram, said the jaga, 1 gramma, the town milligram shide, tajam lucero pane samle, the town is same, razui, serusina, and blau yamle, 0.327 gram yame, taradu nale meno, ke hobabi. Okay, Razoin, Serenata Umali Jime. Okay, alone a 1 over 2 kilogram lido. Okay, alone young as any, Mimiali the Nilo, pure. Hobby, Tazulusi in Dubitari, 1 over 2 kilogram was Yariga, Tatamapia, Piana Lime. Hobby Pramazo, a pine to Pian Lime, Nedali knit dinner bonito, 3 over 2, Tausabishan and Rushi, 1 over 5 kilogram yame. Hobby no, Aradi, okay, alone a lazy, Serulujanaga, okay, alone. Niang has a go, Lucina. Tajam Lucero, okay, along a leading Ubanem Yabimle, Niang has any Yabime. Hobino, Tazalusi, 1.5 near 2.15 in Yalan Serapla Yamle, 375 kilogram. Do not connect any kilogram, Yami. Hobino, okay, hobby, Tazoe, Serenata Umalichime. တထုတ်လည်းရင်30.5ကီလိုဂရမ်လေးတော့မုံတို့ရှိရ90အလေးချိန်ကိုဂရမ်ဖြင့်ပြပါလို့ပြောတယ်ဟုတ်ပြီတအားတို့သမီးတို့မုံတို့ကိုဘယ်လောက်လေးတာလဲ 30.5 ဟုတ်တယ်ဆရာတို့မြောက်ပြီမယ်ဟုတ်ပြီเนาะဒါကြောင့်မလို့30.5ကိုမြောက်ပါမယ်ဘာနဲ့မြောက်မလဲဆရာတို့ဆက်ပြီးတော့စဉ်းစားမယ်ကီလိုဂရမ်နဲ့ဂရမ်နဲ့ဆက်သွေးကြပါလေ 1 kg ရဲ့အလေးချိန်ဒါဆိုရင်ဆရာတို့အခုလိုချင်တာကမုံတို့850လိုချင်တာဒါကြောင့်မလို့2000နဲ့900ကိုဆရာတို့ဘာနဲ့မြောက်ပေးမလဲဟုတ်တယ်1000နဲ့900ကိုရှိရ90နဲ့မြောက်ပေးမယ်ဟုတ်လားဆရာတို့လိုချင်တာဒီမုံတို့850လို့ရှိရ90နဲ့မြောက်မယ်ဟုတ်ပြီဒါဆိုမြောက်လိုက်ရအောင် 3 1 over 4 kg လေးချင်းရှိတော့ဂျုံမုံ1အိတ်ကိုလူ25ဦးကအညင်မြဝေပေးလျင်တဦးစီရမိဂျုံမုံအလေးချင်းကိုဂရမ်ဖြင့်ပြပါလို့ပြောတယ်ဟုတ်ပြီဆရာတို့မှရှိတာကဂျုံမုံဘယ်လောက်ရှိတာလဲ ကျုံမုံတဲအိတ်ကိုဂရမ်နဲ့ပြခိုင်းတယ်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ဆရာတို့ကပထမဆုံးမလို့ထားမလဲဆိုရင်ဒီမှာပေးထားတဲ့စုစုပေါင်းဂျုံမုံ1ကိုဂရမ်အရင်ပြောင်းထားလိုက်မယ်ဟုတ်ပြီနော်ဒါဆိုရင်ဂျုံမုံတုတ်ကတဲအိတ်ကအလေးချိန်ဒီ 3.25 kg ရမယ်ဟုတ်ပြီ 3.25 kg ဆိုတော့ဆရာတို့ကဘာကိုပြောင်းနေတာလဲဂရမ်ကိုပြောင်းနေတာဒါကြောင့်မလို့ဆရာတို့ဘာနဲ့မြောက်မလဲဟုတ်တယ်1000ဂရမ်မြောက်မယ် 3.25 into 1000ဂရမ်ဒါဆိုဆရာတို့ဘယ်လောက်ရမလဲဟုတ်တယ်3နောက်200ငါးစက်ဂရမ်ရမယ်အဲ့ဒါဒီဂျုံမုံတဲအိတ်လုံးမှာရှိတဲ့အလေးချိန်အခုဆရာတို့ကလူပဲနှစ်ယောက်ကိုအညီများပေးချင်တာလဲဟုတ်တယ်25ငါးရာကိုပေးချင်တာဒါကြောင့်မလို့ဆရာတို့
လိုင်မော်ဒီတလုံးဤပြင်းများအလေးချိန်သည်ဂရမ်မီများဖြစ်တယ်လို့ပြောတယ်။ကဲဟုတ်ပြီ။ဒါတော့သမီးတို့သူကဆရာတို့ပေးထားတဲ့လိုင်မော်ဒီအလုံးတရာရဲ့အလေးချိန်ကိုကီလိုဂရမ်နဲ့ပေးထားတယ်။လိုချင်တာကလိုင်မော်ဒီတလုံးရဲ့ပြင်းများအလေးချိန်ကိုဂရမ်နဲ့လိုချင်တယ်။ဟုတ်ပြီနော်။ဟုတ်ပြီဂရမ်နဲ့လိုချင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဆရာတို့ဒီအရင်ဆုံးဂရမ်ကိုပြောင်းထားမယ်။လိုင်
gram. Dajo mulu seru di panem yamule. Hode, the town name, yamme. Dazo yamla yao. 15 into the town gram. Hobby, dazo seru yamla me, blau yamle. The town name, arong gram yamme. Hobby, the town arong gram di. Lay modi alone de yama, she de. A leje. Hobby, no, who seru lojina di, ben alone lojinale. The long lojina. Hobby, dajo mulu seruga. Piamiajo lojini, Suzu bam pede, lay modi a lejango di. A ye drep pede alone de yane, sapi me. Hola, does a lucy, the dong arang would be panessa, the yane, sa, arasu seru blau jamle. How day, don yare jilime sui, the young as a grand jamme, aradi, lame modi de long ye, piamia, a lejin pietame. Taro de minale meno. Kehobi, not a woman is a robosa pajime, carazi a lejin di, not only a chasa kilogram, lay yilopure. Hobi radi seru. Pabisi de mamatinga, she de, kaye, a legendi, not only a chasse, kilogramma. Hobby no? Tasera sabiro fajima, teta alone laying, as a kilogram, lido, bandit the dat alone don't say good in door, kaye susuan legendo, sharpare. Hobby, bandit the dat alone so a black kilogram lile, as a kilogram. Hobby, as a kilogram lile, bandit the dat alone ma balout de male, don't say tema. I love the delight a kamare, she me, susuan ka legendo, sharpare, look at it. Azu yin, saruga. Mujibide, Gaia a lejema, bandit the alone donze a lejem of Palo Biamle, Tabido, Bound Biame. Hobino? Kehobidazo Seru Yeme, Karazi a lejendi, not only a chausse, kilogram. Hobby, bandit the alone a lejenga, Gaze, kilogram. Hobby, do the Tlone dema mobu, alone donze dema, Tajamu Seru di, bandit the alone donze ye, a lejem of Yamido, Sharpi me. Tajamulo, bandit the alone donze a lejem. Hobby, the long allegiance in other kilogram, don't they allegiance losing palomle? How dare, don't they, meow, resolution, other kilogram or don't they, meow like me, tongue, kilogram. Eradi, bandit alone, don't they, ye, allegiance, shatami. Hobby, no? Hobby, are a dulujinadi, Kaya, Suzuba, allegiance, lujina, dajamulo, Kaya, allegiance, and banabamimle, bandit alone, don't they, allegiance, bambime. Hobby, dazoe, Kaya, allegiance, not only a chasse kilogram. Bandit the alone don't say a legend, tongue, kilogram. Tasu bala yamle. How day, don't anguia chasse, kilogram yame. Aradi, ka ma shide, suzuba, a legend, pietame. Yameno. Kedi, umalidin alibi solution, taro dumiru ye, ponies out emma, samina, teata sene, nga, legend, 9.3 sura, shibare. Hobino. Arima, a drabosa tongue, taro de miro, ema, enzanine, tokebiba. Name rashi siago, bomele melo yavare, enzari guro, mapiamaqua, lobiba. Hobino? Kehobi, taro de miro, did the water valet in alebi suing, anything as I was yatimabe, yalai barome, Saturday, not a video, did the kuma, piamiro, trace on jabame, taro de miro alome, tataba.